อันนี้ก็ไม่สั่นนี่เซ็นบิไว้เลยรู้สิจ้องนี่เปลี่ยนพ่วยได้ขนาดแล้วจ้องเปลี่ยนท่ามั้ยดิตะคอจ้องไม่ท่ามาป่ะกูไปจ้องได้มั้ยไม่ท่าป่ะใส่ได้บอกว่าได้อ่ะป่ะวันละวันนึงกูเลยอ่ะดิไม่ท่าได้ล่ะใกล้ซ่าไม่ใช่ป่ะอีนั้นมาเลยติดท่าอ่ะป่ะမင်္ဂလာပါမင်္ဂလာပါဟုတ်အခုမိသားစုလေးနဲ့မင်းမိဆက်ပြီးပါဟုတ်ကဲ့ဒါတော့ကျွန်တော်မျိုးသမီးပါတီတာနိုင်လို့ခေါ်ပါတယ်ဒါတော့ကျွန်တော်ဒါအောင်ဖြိုးနောင်ကျွန်တော်ကတော့မင်းနောင်ပါခင်ဗျကလေးအခုအသက်ဘယ်လောက်ရှိပြီလဲဒါ10နှစ်ပါခင်ဗျဟုတ်ပါပြီခုနသဘင်ပုံစံလည်းအတူတူပဲဆိုတော့ဒါပူဇော်ထားတာလားဟုတ်ပူဇော်ဘယ်လိုပြောကြီးပူဇော်ထားတာအဘဘယ်ကညချနာဘယ်လိုဝေးပါဆိုင်မှာအတင်းမကလည်းကြီးဆွဲပြီးတော့ဆောင်ခေါ်啊ဖိကေကိုကြိုက်လို့အဲ့ဒီနောက်ဆိုရဲသားဖေးရဲ့ဇာတ်ကိုကြီးနိုင်မော်ဒယ်မင်းသားပေါ့နော်အဲ့လိုလုတ်ခိုင်းမယ်လို့ပြောတယ်အဲ့ဝါသနာပါရဲ့လောမယ်ဆိုတော့ဝါသနာပါတာပေါ့လုတ်ချင်ဘယ်တော့ဘယ်လိုမျိုးလုတ်မှာလဲလူချောချောနဲ့မင်းသားလုတ်မှာလားအဲကြီးကြီးကက်ကက်နဲ့လူကျန်းမင်းသားလုတ်မှာကြီးကြီးကက်ကက်ပေါ့အရှင်ကြီးအများကြီးနဲ့ထိုးမှာဖိုင်တူမှာဟုတ်ပါအဲဟုတ်ပါ5ရင်းတို့လဲဆိုတာပြန်မှန်းတယ်เนาะပြန်မှန်းတော့ဟိုသားလေးကျင်းဖို့တွေပင်ယူဖို့တွေက ready ဖြစ်ပြီလားဖြစ်တော့ခင်ဗျာเนาะလေးမလေးမဖြစ်အော်ဘယ်ချိန်လောက်မှာအဖေကိုပူဇော်ဖို့စဉ်းစားထားလဲအကဆက်ရှိနေလားမစဉ်းစားမှာဒါကျွန်တော်မပိုက်လေးပါဒါအခု6လဖြစ်သွားပြီပေါ့နောက်ထပ်ကျေနာတူးတူးအဲကျေနာတူးထပ်တူးတယ်တားကောင်းရန်တာလေးဒါကျွန်တော်မိမဒါကျွန်တော်တားလေးပါရှိပါတယ်ကျွန်တော်ဒီကောတားဖို့တော့ဖြစ်စေချင်တာပေါ့ဖေကတော့မဖြစ်ခဲ့ရတော့ဘူးဆိုတော့သူ့ကိုမျောလေးချက်နေအများကြီးထားတာပဲအနည်းငယ်ပိုင်းနဲ့ပတ်သက်ပြီးတော့တားလေးရောဟာလောက်ချင်လေလောက်ချင်ဟာတကယ်တော့လုံနိုင်ပြီကိုကိုကာလာလေးတော့ကောင်းတယ်ကိုကတက်တော့တက်တော့ပြောဆောင်ရောရှက်မှလည်းလူညာင်းနေဆိုတော့အဲ့ဒါမရှက်ဘူးတော့ရှက်ဘူးငုံကန်းနေကောင်းတယ်တော့ငန်းဆွေးနေမှရတယ်အဲဖေးဖေးစကားတွေရောအများကြီးကြည့်ကြည့်ပါတော့အင်းကြည့်ဘူးရခင်ဗျာပဲအဲ့ဒါ6နှစ်တော့ဆိုအဲ့ဒါအသေးဆိုးအောင်ကြည့်တာဟာအကိုပေးဘူးဟုတ်ပါဘူးဘယ်ဟာလေးကြိုက်တယ်သာလူညာင်းခန်းလေးကြိုက်တယ်ငုံလေးပြစ်တာတော့ငုံလေးချတာဆိုအဲ့မင်းသားချရဆိုရန်ဝဲနေရဟာရောကိုဖေးယူမင်းသားချရင်ကိုဘယ်လိုခံစားရလဲစိတ်ထဲမှာဝမ်းနေတာပေါ့တော်တော်ထိုးကျင်နေစိတ်ရှိဟာရောဖေးလည်းလူကြမ်းပေါ့ဟာလာဘာလို့မင်းသားမလို့ရှင်ရလဲသိဘူးလားအဲ့ဒါကဟိုကလေအဖေးအရေးတောက်တာလို့ပြောလို့ဆိုဟဲ့အောင်မင်းတို့ကောင်းတဲ့ကိုလုံးဟာလောက်လိုက်စီအာတီတော်ဝဲလားအဲဒီကတော့ပတ်စံလေးအဆင်ပြေသွားရသလိုရှင်ကြောင်းလေးပြန်ဖွင့်တဲ့ခါတည်းမှာကြောင်းပြန်ထားမယ်ဒီတစ်ခါတော့ကြောင်းမထားပါဘူးကိုယ်ပိုင်ကြောင်းလေးပဲမထားပါဘူးအဲကြောင်းကြည့်ပဲကောင်းတယ်အဲဒီတော့ထားမယ်တက်တာရောတက်မှာမလားတက်မှာတက်ရင်ပြောဖို့ပါဟုတ်လားတက်ကြောင်းတက်ချင်တာပေါ့အခုကိုယ်ပေးရဒီစီးပွားရေးအဆင်မပြေတော့ကြောင်းမထားနိုင်ဘူးနော်မထားနိုင်တဲ့ကြတချို့တတအလုံးတတဖေဖေနဲ့လိုက်ဝိုင်းမလားအဲသူတို့ကြောင်းဆင်းလာတဲ့ကြောင်းသားရင်တတဘလို့ခံစားလဲရင်ထဲမှာလေစိတ်ထဲမှာဝမ်းလဲတာပေါ့ဝမ်းလဲဝမ်းလဲကိုယ်ပေးရဒီလိုမထားနိုင်လားကိစ္စမရှိပါဘူးရင်ထဲမှာလည်းရိုတက်ထားတာပေါ့ဟုတ်လားဒါဆယ်တန်းကြီးအောင်လုပ်ပါဘွဲပညာတတ်ကြီးဖြစ်အောင်ကြိုးစားပါဦးကောင်းတယ်ဟိုကအပြင်နေမှာတော့တော့ထမဆောဦးအိမ်ထဲမှာပဲနေတယ်ဟိုကျွန်တော်ဒီဖုံးတိုင်လေးဖွင့်တော့ဖုံးကူရောက်မိတယ်သူ့ကိုလည်းချစ်ကြတာနေတိုင်းနဲ့သူလိုက်ကြတယ်တခါကျရင်လည်းခုံလေးပေါ်မှာအိပ်ပြုံအောင်လည်းအဲ့ခါကျရင်တော့စိတ်ပေါ်ပြန်တနာတာပေါ့ကိုသားသမီးအရွယ်နဲ့မလိုက်ပါတော့ဟိုစီဝိုင်းလောက်ရတာမရှိသေးဘူးကဒီလိုပါလောက်အောင်နော်အဲ့ကျတော့အဲ့လိုဈေးရောက်နေတဲ့ချိန်ကျတော့အော်ဘာဖြစ်သူကိုယ်ကူညီပေးတာခြေစစ်တင်တော့တခါကျတော့လည်းသူအဲ့တော့အရန်ပြင်ပန်းပြီးတော့အိပ်ပျော်သွားတဲ့ခါကျတော့အာလာဝဲတဲ့ပိတ်တဲ့နေရာသူ့ကိုကြည့်ပြီးစိတ်မကောင်းဖြစ်အောင်အဲထမင်းစားတဲ့နေရာကိုပူဆိုးတာပေါ့လမ်းမေးလေးကစားနေတာကို
ကိုသားသမီးတင်မှာဟိုအေးစေးစေးအိမ်မှာနေရွေးမိသားစုတွေစားကြတာနမ်းမေးလေးမှာဒီကောင်အလုပ်တွေလည်းလုပ်တာပင်ပန်းပြီးတော့မိဘကိုကူညီပေးတာပေါ့ကျေးဇူးလက်တင်ပါတယ်ဒါပေမဲ့တခါကျတော့ကိုလည်းဝမ်းနေရတော့ကြည့်ပြီးတော့စိတ်မကောင်းဖြစ်ရတဲ့နေရှိပါတယ်တာလီရောတာလာတာတော့စိတ်ထဲမှာဘာမှတော့မတူလို့လုပ်လိုက်တာအဲ့လိုလုပ်ရတယ်လေတကယ်ပြောကူညီရရောက်တာပေါ့ဖြစ်ဖြစ်တယ်ပေါ့တားလီတော့တိုင်းနေပါရင်ကျင့်တယ်။တယောက်လည်းဖိကားလေးကြည့်ပြီးတော့ကျင့်တယ်ဘူးလေ။အရင်တော့ကျင့်တယ်ကွာ။အရင်တော့လေးကျင့်တယ်။အခုတော့စီးပွားရေးလုပ်နေရတော့။သူမပါလို့လည်းမရဘူး။တစ်တော့ကလူတွေကသူ့အားပေးတာကြ။ပုံများတယ်။သူ့ချစ်ကြတာ။လာတဲ့ပိတ်သက်တွေကဒီတာဖတ်မြောက်လို့တွေ့ကျင်ကြမှာပေါ့။အာတွေ့ကျင်တာပေါ့။အဲဒီခါကျရင်ဒီကောင်သူ့အများဆုံးမေးကြတယ်။မဖိုးတွေပဲလည်းပေးကြတယ်သူ။ချစ်လို့ကလေးကို။အူးမမကူတော့ကူမမအားလုံးမင်္ဂလာပါဘုန်းလေးကြီးပါခမရအဲ့လိုပြောတယ်ဟုတ်လားဟုတ်အဲ့ကြရင်သူတို့ဝင်ဝိုင်းရောတာလေးပြောလားတာလေးဒီဖုန်းလေးအများကြီးရောင်းရတဲ့ရက်ဆိုဘယ်လိုခံစားရလဲပြောတာပေါ့စိတ်ခဲပါခါရရအိမ်မှာတော့မဘောလုံးလေးဖောက်ရှောက်လို့ပဲပြောလို့မရောင်းရတဲ့ရက်ဆိုရောဝင်နေတာပါအဲ့လိုရင်းဖုန်းလေးကတော့မရောင်းပါလားပြောတယ်ဟုတ်တကယ်အဲ့ကျောင်းတက်ရမှဆိုရင်တအရန်ပြောတယ်တို့ရောပြောရမှာမဟုတ်ဘူး။အခုဆိုရင်တားရီကစာရီကဘယ်လိုစာရီရပြီလဲ။တားရီကတန်းတန်းကြီးပဲတက်ခဲ့တာဆိုတော့လေ။ဘာစာရီရွှေ့ပြလဲ။အိမ်မှာဆိုတော့အမေကတားနံပါတ်ကိုပေါင်းပေးတယ်။ပေါင်းပြတယ်။အဲ့တော့တားမှတ်ထားပါပေါ့။အောင်ဖြိုးနော်။တားရီနံပါတ်ကတားနံပါတ်ကအောင်ဖြိုးနော်။တစ်တော့မှာတော့တယောက်ဆောင်ဆိုင်လေးပေါ့။အမေနံပါတ်ကအမေလည်းမရတော့ဒေါ်တီယာလေး။အခုဆိုတာတာလီယာဟိုဟာအိမ်မှာအားတဲ့ချိန်ကြီးမီးစာတင်ပေးရပါဘူးအဲ့လိုပုံစံလေးပေါ့ဟုတ်အားချိန်လေးဆိုမီးစာတင်ပေးတယ်ခါကြိုက်တော့အဲ့လိုတစ်တော့အတွက်အိုက်ဒီလေးကြည့်လေးရပါဘူးဘယ်လိုအိုက်ဒီနဲ့လေးကြည့်မလဲပြောပါလောက်ပါမီးကြည့်ရေးကြည့်လို့မီးလည်းကြည့်ရရေးလည်းကြည့်ရတယ်တခါကြိုက်ရင်အငိုခန်းတို့ဘာလို့ကြည့်ရလဲမီးရေးပိုင်းချူရလို့ကြည့်ရမျက်ရည်ပိုင်းရောတကယ်ထွက်လာတကယ်ကြာခါကြိုက်လုံးလို့ရတယ်ထားရိုက်မယ်လို့လို့မရဘူးရပါတော့ကွာဘူးရတော့ဒါဘူးကိုသူကငိုတဲ့ခံနေရတာလားဒါတော့တက်တော့သူအဲ့အကောင်းဆုံးပေါက်တာအခုနောက်ပိုင်းအကလေးဝို့ရင်တော့ငိုတာမန်းနဲ့အလွမ်းမင်းလာတယ်ပြောပြပါဦးတက်တော့ဥဒတော်ကိုကိုမမအားလုံးစိတ်ကျမရင်ကိုချမ်းသာခြင်းနဲ့ပြည့်စုံပါစေလို့သာစတောင်းမိလိုက်ပါတယ်စတောင်းမိပါတယ်အားလုံးပဲအခုကြည့်နေတဲ့ဒီမီဒီယာကိုလည်းအပိနေတယ်ပိတ်တယ်ကြီးကျမပါစေချမ်းသာပါစေလို့ဆုတောင်းပေးပါတယ်အားလုံးလုပ်ငန်းကံကံလေးအဆင်ပြေပါစေဗျဟုတ်ကဲ့ပါ